لله الحمد لله وكفى وسلام على عباده الذين اصطفى أما بعد شنو لزا أتي تانا توكاشين تروزين باونو كميا بيجر أبقى سورة كهف كي تفسير بو أسابيو تنبيا كي بي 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 بار لزا أتي تروزين باونو كميا بيجر أبقى تونغا سورة كهف كي أساما अलाशिम्याहा असाबी कहाँ के अचाऊंगो मब्योग के मटिंबिया के नीडम प्यूदो आपसे चनोम्या कुरान के मैं क्या हूँ चनोम्या कुरान हा टूदारे को दरी पीबो अछूत फिर अलाशिम्या को तादमीशीरे लो सुस्वेनीरे नसरानीरे यहूदीरे को टीचम्या काने अलाशें दरी पीबो सलबीरो दुनिया लोका माशीरे अयारे आ लोहा अल्लाह से अल्लाह से ढारा फिर बीरो अरे अयारे ने लुधारे को संता बो टियारे आ लोहा तने पामा मशीरोरे हिले बिंजी ते मा आ लों बिजी फिर ने प्यांले दो में अयारे फिर ते अचाऊंगो अल्लाह से उजवा ते प्यार द्वारा फिर बारे लीजा ते तुरोजे पाऊंगो क्यम्या तेरो ती आयत तीरेगा नी बाती याले सोये दुनिया लोका मा छी नि रे अयारी तारी आ लों को अल्लाह से अल्लाह सिन था रे अल्लाह सिन या रे युवे चक का ले बा ले दुनिया मा छी रे लुदारी को संतत बु अटक नो छी लाइट दे अखा चा रो इमतन लारा ट्वी या रे इमतन सई विन जा रा री ट्वी या रे इमतन स्वे सॉ मु छी रे अयारी ट्वी या तो बि मे अल्लाह से म्या का अरी ला पा मु री सई विन जा सिया री स्वे सॉ मु छी रे अयारी को प्य था बि रो लुदा को संतते अरि बक को याव तोला अल्लाह बक को याव लाला लीजा अते तुरो से पाउ लो खिम्या दीरो अल्लाह शिन म्यक का दुनिया मा दी गुणारी को अल्लाह थारा नो तफक का नी अल्लाह शिन लुदा को संतते दी गुणारी को ट्वी बीरो अरि गुणा बक को याव वाला दी गुणारी को ट्वी बीरो अल्लाह चौ सै ने शौं चिन लाइला लीजा अते तुरो से पाउ लो खिम्या ता चौ तखा तखा चाएं चनो रु ट्वी मी लै हा लु तियौ तू आ बा मा ले महो नो इमटमा ले बाजाई मशीन तू भी मेले अल्लाह से तू को अम्याजी पीठा रे बाशी लो ले मती अरे खा अल्लाह से दी आयत ट्वीगा नहीं अफी पीठा रे अल्लाह तू को संता तू पीठा रा दारी को मीन भी रे ना दारी को खंडा या भी संता या भी रे ना तू अल्लाह को तीला अरे ये ना को लाई तो आला लीजा अटे तू रो दे बाउनु के म्या दी चाऊ यारी को अल्लाह से टें प्या भी रे ना मा अल्लाह से असाबे कहाव के चाऊ को सा भी रो टें प्या रे अम हसीबता अतिनु ठीमी के बादला अन्ना मुच्छा मलुए अस्हाबल कहफी असाबी कहफ ने वर रकीम असाबी रकीम डुहा वकानु मिन आयातीना अजबा अल्लाह शिम्या ये तति लखना रोरी रेगा अजबा इमतामा आओजिया काउने तति लखनारी शिखेरे सुरागु अतिनु ठीमी के दला लीजा अट्टे तुरोदे बाउनु किम्या ती आयत मा अल्लाह से औसु नसु ये नमे को काय तजुगा अस्हाबी कहफ नौ दत औसु गा अस्हाबी रकीम अस्हाबी कहफ का रो चनुरु ती रे कहफ सुरे लाई गु जी रे मा पों औंग खे जा रे लुलिन दजाई ने ख्वी दगांग को सु पाउ बी रो अस्हाबी कहफ लो खो रे अस्हाबी कहफ ती मिमीरो ये ईमान को ठै ठै बो अट्वा भयजूए अंतर का नीबी रो शाऊशाबु अट्वा लाइगुरे मा त्वाबी रो खु आंगे जारे दी औसु दी असाबी कहत अल्लाह से दी असाबी कहत ने ट्वेबी रो नौटो औसु तें प्यारे वर रकीम असाबी रकीम असाबी रकीम सुरागा बदुगु प्योराले ताने पत्तबी तफसीर पिनाशी ने अम्यूम्यू तें प्यार तचु पिनाशी ने का तें प्यारे असाबी रकीम सुराले असाबी कहत कुबे प्योरा रकीम सुरागा अरि म्यू ये नमे अरि लूलेने नेरे म्यू ये नमे फिटे ताजो अरि लूलेने को असाबी रकीम नूले खोले तचु तफसीर पिनाशीने का टें प्यारे असाबी रकीम सुरे रकीम का अरि लाइगुजी शीरे टाउं ये नमे फिटे अरा जाऊं मुलु अरि लूलेने को बे डी टाउं को स्वे प्यूबी असाबी रकीम लू खोले तचु तफसीर पिनाशीने का टें प्यारे अरे लू लेने रे दुइने अटू ट्वेबीरो पाला रे दी खुईली के नमेगा रकीम चे अरे तो जाऊं मुलो अल्लाह से असाबे रकीम लो तो उन्होंने लाइट आप चे सुबीरो ले टेम्प्या
Lisa de Turodin Bonu Kimya. The Ashabi Rakim Sura Bale Surane Patabi. Imami Bukhari Gale Bukhari Jama Hadith Tabu Yulare. Dagaro Turu Sansan Imami Bukhari Yusajaje. Imami Bukhari Ga Babiole Sunye. Ashabi Kahab Sura Osu Dazu. Ashabi Rakim Sura Nauta Osu Dazu. Ashabi Rakim Ye Pia Dile Titan Tatashine.अरे अचाऊंगो इमामी बुखारी का बुखारी चैने मा हदीस तबो झूला रे तका का लूने तोंयाव शीने अरे लू तोंयाव का लंखी टकु गो त्वाई ने लामा इमटामा सुयोरे यादी उरु गो चोंया मूरी ले इमटन ते मे युआनी रे लीबी मोंडाई नीले टाइक्का नीले यादी उरु का इमटन सुयोआनी रे ती यादी उ No, ti adi urune lambo ma nini me suin le ata anti imdan chi mala. Tiro di kayi toa tong yauka. Time in viro anama shire. Taniaya ma ponko bo subiro. Nea laisha yene. Huda gugu toa viro tweet. Tiro ari kayi toa tong yauka. Ari gure ma tong yaulo win viro. Yadi uru suya muye anti ego shang shabu to gure win vi po aulai.Gure win vide now, gure yo vide now. Kangale sujin of Vashilesuro. Living Mondaini, tayene. Tongogani, evident chile, chow tongi drunk yojalara. Adi chow tonga, guge, a winter gabago, don't want pictoire. Dido, di tongyoga, a good gure yo navy. Chow tongi ga, a good guge, a winbago, pay like me. Di apogani, ve to look win lara. Throop can try in a di apogani, ve try out.အခုအဲ့ဒီအပေါက်ကလုံးဝကြောက်တုံးအပြင်းနဲ့ပိတ်နေတော့အထဲမှာဒီ၃ယောက်ကဘာမှသူတို့အတွက်အသက်ရှင်စရာလမ်းတော်မမြင်တော့ကူထဲမှာဘာမှမရှိဘူးရည်လည်းမရှိဘူးအစာတောက်လည်းမရှိဘူးမှောင်မင်းနေတယ်ဒီကူထဲမှာဒီအတိုင်းဆက်နေရင်နောက်၂ရက်၃ရက်တပတ်ဆိုရင်၃ယောက်လုံးတည်သွားလိမ့်မယ်နော်ဒီကြောက်တုံးကြီးကိုဖယ်ဖို့သူတို့၃ယောက်လုံးဝိုင်းတွန်းနေတွန်းနေတွန်းနေကြောက်တုံးကအင်မတန်ကြီးတဲ့ကြောက်တုံးနည်းနည်းလေးတော့မှမရွေ့ဘူးနော်အဲ့ဒီအခါကျတော့၃ယောက်လုံးတိုင်ပင်တယ်နော်ငါတို့အတွက်နောက်ထပ်နီးလမ်းမရှိတော့နော်ကြောက်တုံးကြီးကိုလည်းငါတို့အင်အားနဲ့ငါတို့တွန်းလို့ရမှာမဟုတ်နော်ဒီပူထဲမှာပဲဆက်နေရင်လည်းငါတို့တိတ်မကြခင်ဒီသွားလိမ့်မယ်ဒီတော့ငါတို့ဒီလိုလုပ်ကြရအောင်နော်အလတ်စီမှာငါတို့သွားတောင်းမယ်တယောက်တစ်လှည့်စီသွားတောင်းနော်ငါတို့ဘဝမှာငါတို့အလတ်အတွက်ဘာတွေလုပ်ပေးခဲ့မှုလဲဘာတွေလုပ်ခဲ့လဲအလတ်အတွက်နော်အဲ့ဒီဥစ္စာတွေကိုအလရဲ့ရှေ့တော်မှောက်မှာဖွင့်ပြောပြောပြီးတော့သွားတောင်းမယ်အလဒါရီရဲ့အချောင်းကန်နဲ့ဒီကြောက်တုံးကြီးကိုရွေ့ပေးပါဆိုပြီးတော့အဲ့ဒီလိုနဲ့တယောက်ကစပြီးလက်ဖြန့်ပြီးသွားတောင်းတယ်ယလာကျွန်တော်ရဲ့ဇင်တကီမှာကျွန်တော်ဘေးတုံးကဘာလုပ်ခဲ့ပါတယ်ဘေးတုံးကဘေးအီဘာဒတ်လုပ်ခဲ့ပါတယ်ဘေးတုံးကဘေးဂုဏကိုရှောင်ခဲ့ပါတယ်အဲ့ဒီလိုပြောပြောပြီးအလရဲ့ဒါရီကိုအချောင်းခံပြီးတော့ဒီကြောက်တုံးကြီးကိုပြန်ပွင့်စီတော်မူပါသူဟာတောင်းတဲ့အခါကျတော့အဲ့ဒီတယောက်သူဟာတောင်းနေတဲ့အချိန်မှာပဲကြောက်တုံးကနည်းနည်းလေးဟာသွားတယ်။ဒါပေမဲ့လူတယောက်တော့ထွက်လို့မရသေးဘူး။နော်အဲ့ဒီလိုနဲ့ဒုတိယတယောက်ကထပ်ပြီးသူဟာတောင်းတယ်။သူလဲသူ့ဘဝမှာနော်သူလုပ်ခဲ့တဲ့အဘာသက်တွေ၊သူရှောင်ကျင်ခဲ့တဲ့ဂုဏတွေ၊နော်သူလုပ်ခဲ့တဲ့ကောင်းမှုတွေကိုပျော့ပျော့ပြီးတော့အလရဲ့ဒါတွေကိုအကြောင်းခံပြီးဒီကြောက်တုံးကြီးကိုဖေရှားပေးပါသူဟာထပ်လို့ထပ်လို့တော့အဲ့ဒီကြောက်တုံးကထပ်ပြီးတော့နည်းနည်းဟာသွားတယ်ဒါပေမဲ့လူတကူထွက်ကိုတော့မလွယ်သေးဘူး။နော်ဒါပေမဲ့နည်းနည်းတော့ဟာသွားပြီတိတိတတ်တာ။အဲ့ဒီလိုနဲ့တတိယမြောက်တယောက်ကလည်းထပ်ပြီးသွားလို့တယ်။နော်အများကြီးသူလည်းပြောတယ်သူ့ဘဝတတန်းမှာအလတ်ကြောက်စိတ်နဲ့ဘာတွေရှောင်ခဲ့တာ။အလတ်ချစ်စိတ်နဲ့ဘာတွေလုပ်ခဲ့တာ။ဒါတွေကိုအကြောင်းခံပြီးတော့အလတ်ဒီကြောက်တုံးကြီးပိတ်နေတာကိုဖေရှားပေးပါ။အဲ့ဒီလိုနဲ့တတိယမြောက်တယောက်လည်းသူဟာတောင်းလိုက်တော့ကြောက်တုံးကြီးပွင့်ထွက်သွားတယ်။သူတို့လွတ်လွတ်လပ်လပ်ဂူရဲကနေအပြင်ကိုထွက်နိုင်သွားတယ်လွတ်မြောက်သွားတယ်လီဇာအတဲသူတို့တဲ့ပေါင်းတို့ခင်ဗျဒီအုပ်စုကိုအစဟာဘီရကီမ်လို့ခေါ်တယ်ဆိုပြီးတော့လေအီမာမီဘူခါရီရဟမတ်တุลလာလေးတခင်ကဘူခါရီကျမ်းမှာတင်ပြလီဇာအတဲသူတို့တဲ့ပေါင်းတို့ခင်ဗျတော်မင်းများတပ်စစ်ပင်နာရှင်တွေကရကီမ်နဲ့ပတ်သက်ပြီးနောက်ထပ်ဖြစ်နိုင်ခြေတစ်ခုလည်းတင်ပြရကီမ်ဆိုတာမရကူမ်ကနေလာတာမရကူမ်ဆိုတာကဂမီးချောက်စာတင်ထားခြင်းကိုခေါ်တယ်ဒီတော့အစာပြေကဟဒီလူလင်တိုင်းနဲ့ဒီခွေးလေးတကောင်ဟာဒီကူထဲမှာနှစ်ပေါင်းများစွာအိပ်ပျော်ပြီးတော့အခုအိယာကပြန်နိုးလာတယ်ကျွန်တော်ဟိုတနေ့ကဟိုတပတ်ကဝါကီယာတင်ပြခဲ့တဲ့အတိုင်း
နော်ဒီလူလင်တိုက်တဲ့ကတယောက်ကိုသူတို့ကအပြင်မှာမုတ်သားဝယ်ဖို့ဆိုပြီးလွတ်လိုက်တယ်။နော်အပြင်ရောက်တော့အားလုံးကထူးဆန်းနေတာတွေ့ပြီးတော့ဘရင်စီခေါ်သွားတယ်။ဘရင်ကနေပြီးတော့အဲ့ဒီလူလင်ကိုစစ်စစ်မေးမြန်းပြီးတော့သူတို့ခိုးအောင်ခဲ့တဲ့နိုင်ကူကိုကြည့်မယ်ဆိုပြီးတော့ဘရင်နဲ့အုပ်စုလိုက်ကြီးကပြန်လိုက်လာတယ်။အဲ့ဒီလိုင်ကူလေးရောက်တော့ဒီလူလင်တတိုက်လုံးကိုအလားရှင်ပြန်ပြီးတော့ရုပ်သိမ်းလိုက်တယ်။နော်ဒီတော့အဲ့ဒီဘရင်နဲ့အဲ့ဒီအချိန်အဲ့ဒီခေတ်အခါမှာရှိတဲ့တိုင်းသူပြည်သားတွေကသူတို့မြဝါထင်ထင်တွေ့ခဲ့ရတဲ့ဒီလူလင်တတိုက်နဲ့ဒီခွေးလေးတကောင်ရဲ့အင်မတန်ထူးဆန်းတဲ့ဖြစ်ရဲ့ကြီးကိုအဲ့ဒီလိုင်ကူရဲ့အဝမှာပဲသူတို့ဟာဂပီးကြောက်စာမော်ကွန်ထိုးလိုက်ကြတယ်။အဲ့တော့ဒီကမီးကြောက်စာတင်ထားတဲ့အုပ်စုဆိုပြီးတော့လဲအစာပေရကင်းအတိတ်ပေရဒီနောက်ပိုင်းမှာဘရင်ကအဲ့ဒီလိုင်ကူရဲ့အဝနာမှာပလီတလုံးဆောက်လိုက်တယ်ဆိုပြီးတော့လဲလာရှိတယ်လေးစားအတဲသူတော်တဲ့အပေါင်းတို့ခင်ဗျာအလရှင်ဆက်ပြီးတော့အမိတ်ရှိတဲ့ကာနူမင်အာယာတီနာအဂျဘာဒီတော့ဒီအစာပေကဟတ်ဒီဖြစ်ရကအလရဲ့တသက်လက္ခဏာတော်ဒီတဲကအင်မတန်မှအံ့ဩစရာကောင်းတဲ့ထူးဆန်းတဲ့သတိလက္ခဏာတော့တရက်ပဲဖြစ်တယ်။လေးစားတဲ့သူတို့နဲ့ပေါင်းလို့ခင်ဗျာဆက်ပြီးတော့အလရှင်တင်ပြတယ် it awal fitia ဒီလူငယ်အုပ်စုကအဝါသူတို့ခိုးအောင်ခဲ့ကြတယ် ilal kahfi လိုင်ကူထဲမှာ faqalu လိုင်ကူထဲရောက်တဲ့အခါသူတို့ dua တောင်းတယ် rabbana ဩကျွန်တော်မျိုးတို့ရဲ့အရှင် atina min ladunka rahma အရှင်မြတ်ရဲ့ဘတ်တော်ကနေရဟမတ်ကယူနာတော်တွေကျွန်တော်မျိုးတို့ကိုချစ်မြတ်တော်မူပါချပေးတော်မူပါဝဟယီလနာကျွန်တော်မျိုးတို့အတွက်စီမံပေးတော်မူပါမင်အမရီနာရောရှာတာဖြောင့်မတ်မှန်ကန်တဲ့ပုံစံဖြောင့်မတ်မှန်ကန်တဲ့လမ်းစဉ်အတိုင်းအလရှင်ကျွန်တော်မျိုးတို့ရဲ့အမှုကိစ္စကိုစီမံပေးတော်မူပါလေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီလိုလီလူနဲ့တတိုက်ကလှိုင်ကူလေးရောက်ပြီးတဲ့နောက်ပိုင်းမှာအလရှင်မက်စီမှာတီးတော်အားကိုတောင်းတယ်အလရှင်ဒီတော်အားကိုလက်ခံကဘုလ်ပြို့တော်မူခဲ့လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီလိုဒီအာယတနာအာယတ်ကနေသင်္ကန်းစာယူစရာတင့်တင့်တိထိုက်တဲ့ကိစ္စတွေကဒီလူနဲ့တတိုက်ကသူတို့လှိုင်ကူထဲမှာခိုအောင်လိုက်ယုံနေတယ်ပဲသူတို့မတင်းတိန်လိုက်သူတို့အလစီမှာတဝါလဲလုပ်တယ်ဒါလေးပဲလိုအပ်တယ်။နော်အလစီမာလေဒူအာလုပ်ကမယ်။ဒူအာအင်တမကူပဲအရေးပါတယ်အရေးကြီးတယ်။နော်ဒုနီယာဒီအစဘာဖြစ်တယ်အကြောင်းကံတစ်ခုဖြစ်တယ်။လှိုင်ကူမှာခိုအောင်လိုက်တာဒီဒါလွတ်မြောက်မှုအတွက်ဒုနီယာရဲ့အကြောင်းကံ။ဒါပေမဲ့အလစီမာလေတောင်းခံရမယ်။နော်လွတ်မြောက်အောင်အမှန်တကယ်စီစဉ်ပေးမယ်အရှင်ဟာအလရှင်မြတ်ဖြစ်တယ်။ဒီတော့လှိုင်ကူရဲ့ခိုအောင်လိုက်တိုင်းလွတ်မြောက်ခြင်းမှလွတ်မြောက်ပါအလ္လာဟ်ရဲ့အကူအညီမပါဘဲနဲ့ဘာမှမရှိနိုင်။ဒီအတွက်ဒီလူလင်တစ်တိုက်ကလှိုင်ကူလေးလေးရောက်တော့သူတို့အရင်ဆုံးပါလို့လေအလ္လာဟ်စီမှာတီးတဝါတောင်းတယ်ရော့ဘနာအာတီနာမင်လဒွန်ကရဟမာဝဟယ်လနာမင်အမရီနာရောရှာတာလေးစားအတဲသူတော်တဲ့ပေါင်းတို့ခင်ဗျာဒီတော့အခုနအစာဘီရကင်ဆိုတဲ့အုပ်စုရဲ့ဖြစ်ရက်ကလည်းဒီအတိုင်းပဲသူတို့တွေနောက်ဆုံးသူတို့ခွန်အားတွေနဲ့သူတို့ကြိုးစားကြည့်တယ်ဒီကြောက်တုံးကြီးကိုဖယ်ရှားဖို့အတွက်ဘလို့မှလွန်ပြောက်ဖို့နီးလမ်းမရှိတော့သူတို့နောက်ဆုံးအလတ်ရဲ့အရှိမလက်ဖြန့်လိုက်တယ်အလတ်ရဲ့အရှိမသွားတောင်းလိုက်တယ်နော်အလတ်ရှင်အဲ့ဒီလိုလူတွေရဲ့သူအားနော်အင်မတန်မှကိုပဲခံစားနေရတဲ့နှလုံးသားအင်မတန်ကြည်ကွေးနေတဲ့နှလုံးသားကနေထွက်လာတဲ့ရှိုက်တန်ကိုအလတ်ရှင်အင်မတန်မှကိုပဲလက်ခံတော်မူတယ်အလ္လာဟ်ရှင်ဟာဒီစ်တော်တရားမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်းဆလမ်အမိရှိတယ်မဇလုံကဲကျေကျော်တဲ့မစလုံကဲရှိုက်တန်ဟာအလိုက်ထံကိုဘာအကအပွဲဘာပရဒါမမရှိဘဲနဲ့တိုက်ရိုက်ရောက်တယ်။လေးစားအပ်တဲ့သူတို့တဲ့အပေါင်းတို့ခင်ဗျာ။ဒါကြောင့်ကျွန်တော်တို့အင်မတန်ခံစားနေရတဲ့အချိန်အင်မတန်သောကရောက်နေတဲ့အချိန်အင်မတန်ဝေဒနာတွေနဲ့ကြုံတွေ့နေရတဲ့အချိန်အဲ့ဒီအချိန်မှာအလ္လာဟ်စီမှာတဝါတောင်းပါအင်မတန်ခံစားပြီးတောင်းတဲ့သူအားအလရှင်အင်မတန်မှကိုပဲလင်းလင်းမြန်မြန်နဲ့တိတိယောက်ယောက်အလရှင်လက်ခံကဘုလ်ပြုတော်မူတယ်လေးစားအပ်တဲ့သူတော်သင်ပေါင်းတို့ခင်ဗျာအလ္လာဟ်ဘလောက်တောင်လက်ခံကဘူလ်ပြုတော်မူတဲ့အရှင်လေတမန်တော်မူဆာအလိုင်စလမ်ကိုကာရွန်ကအင်မတန်ဒုက္ခပေးတယ်မဟုတ်မဟုတ်တည်းဆွဆွဲတယ်တမန်တော်မူဆာအလိုင်စလမ်နဲ့ပတ်သက်ပြီးသဘုတ်လီလွင့်နေလို့တဲ့အခါကျတော့တမန်တော်မူဆာအလိုင်စလမ်အလ္လာဟ်စီမှာရှောက်ထားတယ်ယအလ္လာဟ်ဒီကာရွန်ကိုအလ္လာဟ်ရှင်အယိယူပါ
Tiro Allah Shimya ka tamaro Musa alayhi salam go Allah diro kunye pe lai de Musa min chait de badwa pe ari badwa tai di karun go nga Allah shin aye yu me tiro Musa alayhi salam ga karun go badwa pe de ya Allah tu go go tu pai ne pisi de si sain ne a long go go mi myu lai ba si mi ji de nit myu twa ba si tiro badwa pe de Musa alayhi salam badwa pe da ne che chin mi ji a kwe wa de Karun le miji de nimyo tware. Karun paine season ne akonon le miji de nimyo tware. Karun balau chanda. Tu paine season kanata. Adi season ne go katare. Tore go be. Tebu to kala osu laji lo ate. Liza ate to the bongo kimya. Tiro Musa lais namge batuane. Karun le mimyo be. Tu season ne le mimyo be. Tiro ne karun mimyo ne re chain. तू ये खाना कोगा मीजी रे गो वे ने इन्हें डूला याउ तो तू मुसा अलैहि सलाम को ला ओप्योरे मुसा आंगा गो केवा उंगा मुसा अलैहि सलाम का ले टरो से सोरा निम्योजो उन्हें डोखा पीने महुमा ते सोसोए रे तेरो मुसा अलैहि सलाम का ले इमतामा जला लीफे दे तोड़ा ले चीरे तेरो मुसा अलैहि सलाम का तू ढूला याउ निरे अच्छे तू ला ओप्योरे मुसा आंगा गो केवा ओ मुसा अलैहि सलाम तोड़ा ले मके बुबा ठप्पी मीजी रे गो निसन अलो प्योरो मीजी का छबी तू ये खाना कोगो स्वे यूरे नो अरे लोने जंबा लो याउ तो आरे मुसा ले इस्लाम को छबी रो प्योरे मुसा आगाओ केवा उनको तेरो मुसा ले इस्लाम का ले जलाली नो मकेबु को मीजी हो अमे पेरे छबी रो अरे कारुं को मीजी ने स्वे यूज़ा ना उसम कारुं के टकोलो मीजी ने म्योग तो आरे लीजा ते तुरो दे पांग लो खिम्या अलो ने मीजी ने लोवा म्योग भी वारो अल्लाह शे मुसा अलैहि सलाम को अमे शीरे मुसा ती कारुं का ngaku ke ba au ngaku ke ba au musa musa so bi pyo ni de atin ma ke ke bu ake yi tu da musa alai islam si ma ma taung be ne allah si ma dai yai allah ye chano ko ke ba au lu pyo yin na de ke tu ko ke lai ma li sa ate tu ro tin a paung lu khin mya allah blauk chin na de a shin le allah blauk tan na de a shin le de lo su twa ne karun bu raw ma tu da taung ke yin allah tu ko ke bu a sain de be लीजा ते तुरो दे पाउंड लुक क्या हीरो इम्तामा गुबे नाचें ची कोई खंडान यारे अच्छे मा अल्लाह सी मा दुआ लो पा तो कुकुराई ने दुआ लो पा तभी मैं दिलो लूरी ये दुआ गोले चनोरु चाउ पा कुछ चाउ अरे लू नाचें ची कोई निरे अरे लू ये शैतन अरे लू ये मुचुइदन अल्लाह सी गु बातासी मा मशीबे ने याव निरे अरे लू कुगु बतुआ पीला इने अरे बतुआ को अल्लाह शें लखन लाई लेने लीजा अटे तुरो दे पाउनु खिम्या तीरो कुछ बधू मा मखन जाया बासी ने कुछ बधू मा मना चेया बासी ने लीजा अटे तुरो दे पाउनु खिम्या चनुरु ये नो साइने एने मा अलुक तो मारे शीने तमरो में ची सल्लल्लाहु अलैहि वसल्लम वफात पिखानी मा नच्छत तमरो मागे तच्छत का स्वलात नौ तच्छत का लाओंगे दारी को चिनाबो तनाबो तुरु ये अखुन ये वो अपी वा पी वो ती नच्छ टमरों मागे नच्छ लों इमटा अये चीलो टमरों मागे मारा रोमा टमंडो ये नौसों अतक अतक ठकानी मा टमरों मागे रा ती नच्छ तच्छ का स्वला नमास इमटा अये चीले नौर तच्छ का वाले लाऊंगे दारी गो तुरु ये अखुन ये अपी वा पी वो इमटा अये चीले ती नच्छ लों इमटा अये चीले ती नच्छ लों गो चनोरो लाइन आया नो चनो नमास तो फपाए तू भी मैं इमाशीरे इंबो खाएं सी बो नहीं सम ना सही माशीरे अलौतमागो अलौटे खाएं भी लगा पीरे का तू गो लोग आगा शीने का टूं टूनी में क्या नी में सुलुशे बोलो लोग लीजा टे तुरो दे पाउंडो क्या मनुष्य चनोरुरी आलोंगा म्योलिन ठाजारे तमरो मसल्लाव अलैसम नाट्रो शफाअत लो बीबो नारुरी आलों तो तमनो शफाअत लो बीया में तमनो शफाअत लो बी में सुबीरो म्योलिन ठाजा नौ ना के ये नारुरी गुनारी ने कोयलों द्वागे ये नौमा नारुगु मनुष्य के आमत नहीं चाहे टमनु में चीज शबा अत्लुपे माबा सुरे म्योलें जा लूटाई माशीर तभी में टमनो अमेशी ढारे मनुष्य के आमत नहीं चाहे ना टमनो हा दिलो लूरी बगानी वीरो शीनी लुपे में अली लूरी हा दुनिया लो मारोंगा तुरु ये अखों येरे को तुरु मया के वो तुरु को मटिया तभी नहीं सके रे मटिया तभी खाएंगे रे अरे मटिया लो चें खाएंगे यारे लूरे पकाने ना कुरो शीने लो बीरो अरे तुरु को मटिया लो खेरे दूरे सीगाने ना कुरो प्यान ताऊ भी में
रीजा अटे तुरो दे पाउनु खिम्या दीरो मनखन कियामत नी चाहिए तमनो में सल्लल्लाहु अलैहि वसल्लम गा चनोरो ये जनी दे ये शीनी अफिन ने ला पीरो जनी दे ये अकुए ये दुनिया मा मपी के रागो मरे आखिरत मा तमनो कोराइन चनोरो सी गा काउ में सोये बलाउ चनोरो द्वा सुया दो नो चनोरो एमा शी रे एमो बक गा नी तमनो शी नी लौ पीरो अरि अकुए ये चनोरो सी गा तमनो ला टाउ में सोये चनोरो बोलो लो न्यों नी थारा गा तमनो सी गा शफा अत्या बो तमे फिट तोरा गा तमनो गा चनोरो सी गा प्यान पीरो सवाब दे टाउ नी रे पोंसा लीजा ते तुरो दे पाउनु खिम्या ता इंटामा को बे शौशा तिन ने चौ सिया काउ ने अया फिट ता जाओ को ये अलु तुमा अखाई से बदु को मसो खाई ने निया मा ले कु बलौ पी ले अरि लौ टा औ खाई तू को बा ब्यो भी अलु ठा दा ले अरि यो अटाई मे तू को अलु खाई नो अलु ठा रे अछैन नो आरो डाडा डा लौ पी या ता मे खाई ने अछैन जा रो अरि ठा पू भी लौ खाई ने ता मा बाई तू को अलौ ठा रो वा दी छैन या नी दी छैन लौ पी या खाई ने अछैन जा रो नाई क्वा लौ पू खाई मी रो मैं नी लाइ दे लौ आ गा शिन ने अछैन जा रो ब्यो ठा रे अटाई अति जा बे शिन पी दे ता मा बाई लीजा ते तू रो ते अपौ लौ खिम्या दी आयत ना आयत का नी पी रो नौ थे ती या रा तखु गा अल्ला शिन अमै शी दे असहाबे कहफ का इमतमा गु बे ची चे दे आ ओ सिया काउ ने अल्ला ये तति लखना रो फिट अल्लाह ये इम्तान आ ओसिया कौने तत्ती लखना रोड़ी अम्याओ म्याशी अम्याओ म्यागु माशी नो तमनो इब्राहिम अलैहिस्सलाम गु मीबोंगाने लुम्याओ सीगे रे तत्ती लखना तमनो इब्राहिम अलैहिस्सलाम गु बे नो अल्लाह शे इस्माइल अलैहिस्सलाम गु ज़बा लौखाई मी अरि निया मा तूने असा टू पी लाइटे तत्ती लखना मूसा अलैहिस्सलाम गु फिरौन ने शिन प्याई ने अचे नो मूसा अलैहिस्सलाम के मुई गा फिर टाउवे का मुई फिट पी रो फिर औन के जादूगर रे आलों को अनैया वारे दी तत्ते लखना बनी इसराइल को लंबौ 12 त्वे जी को खान 6 पी रो जी जा रे का नी लं फौ पी लाइ दे तत्ते लखना दारी ले इमतान आ ओ सिया री बे लीजा ते तुरो दे पाउन दो खिम्या तमरो मे जी सल्लल्लाहु अलैहि वसल्लम को ले अल्लाह शिन कुनी के रे इमतान आ ओ सिया काउन ने अल्लाह शिन म्या ये तत्ते लखना री ले ठ पी रो शी दी रे तमनो म्याची सल्लल्लाहु अलैहि वसल्लम पिजरत लौटे अछै तमनो ये एय ये अछि मा काफिर री वाइन धा रे तमनो ठ्वत लाय तमनो को फान बो अट्वा तू बिमे तमनो ठ्वत त्वा रे मीजी लटसो पत फान पीरो बदु मा तमनो को ममेन लाय तमनो म्याची सल्लल्लाहु अलैहि वसल्लम ने हजरत अबू बकर सिद्दीक तके सौर लाइन गु रे को याक त्वा रे तमनो रो हाजी री सौर लाइन गु को ट्वी मु रे नो इमतान पी ने टौं जी ये ठैना का लाइन गु अरे सौर लाइन गु मा अबू बकर सिद्दीक तक इने तमरो में ची सल्लल्लाहु अलैहि वसल्लम तौय टीटी नी रे तौय टीटी दीरो लाइन गु रे मा खु आउ नि या रे अछै लाइन गु मा बा मा मछि जी ले मछि उ सा सिया ले मछि अरे अछै अबू बकर सिद्दीक तक बा छि ला ले सो रो जी ये सा ला रे तू बे में तौ सिया जी ले मछि लाइन गु सुरा का क्वीन बिन ही रे मा लाइन गु छि ला नो आरब सुरा का कंदा या यीशा ये पोरे नाइंगा मो अभी ठोक भी यीशा लो ले ट्वी मा मो नो भी रो पों ने या रे अछि पूसू दी रे दी रो तमरो में सल्लल्लाहु अलैहि वसल्लम को प्यो प्या रे पूरो अया यीसा नी रे तमनो प्यो रे लाइन कु ये ठैक को तो अरि मा यी शी रे तो यू के दी रो अबू बकर तकें तमरो में जी अमै शी रे टाइ लाइन कु ये ठैक को तो रे तो भी रे का अरि मा बा ट्वी या ले सो रो इमतमा को बे नो जी री ठुरु ससन चौटों जा रहे हैं निठ्वन निरा गो तो अटुई या तीरो अरे ये गो यूबी रो अबू बकर तके इमना सालाओ निरो आया पाया नो नो ठे गो बसा ठे गो दी ये लटसो यूबी ठे लाई दे अखा चारो अबू बकर तके मरो सलाओ संगो ला प्यो प्यारे कुरो दी ये या इमना ठूसा ने ये बे तशा ये रे डलाओ तो के गुरे दी ये ने बामा मसाई दी ये या दागा प्या ये ठा पूबी छोरे दी ये या नो ठा पूबी रो फुई रे ती ये अमुई ना ये मुई ठकु पोबी रो नो इम्तमा मुई बारे सुरे दरु नंदा ठकु पोबी रो मुई नी रे हीरो तमर में ची सल्लल्लाहु अलैहि वसल्लम प्यो प्यारे अबू बकर अल्लाह शिन जन्नत के जी जन्नत मा जन्नती रे को ताई चुई में जी को अल्लाह शिन अबू बकर अट्व दीनिया मा ला बीरो ठापी लाइक ना फिटे लीजा अटे तुरो दें पाउं लो खिम्या ती टाइम में तमर में ची सल्लल्लाहु अलैहि वसल्लम ने अबू बकर तकें सौर लाइन गु रे मा शी नी रे अरे अच्छे नो मक्का मा शी रे मुस्लिम टे या ले औसु लाई जी तमनो म्या ने अबू बकर तखे ओ लाई शा रा तुरो का ऐ अवा मा सौ नी रे तमनो ठ्वत ला मला ठ्वत ला मला नौसु तमनो ठ्वत त्वा रे तुरो म ट्वी ला सौ ये ने ठ्वत ले म ठ्वत ला ओ अट्वे ने विन शा रो तमनो म शी रो तुरो तमनो त्वा रे लन चाउ नी को लाई पी शा रे
ऐलो शाये ने ओसु लाई जी ओसु तजु मुश्तिक टे लमा ले डारी कंखारे नो अरे ओसु जी का सौर लाई गुगे अवा गु याव लारे अच्छे अल्लाह शे अपेंगो अमित बीलाई टे लाई गु अवा मा पाउसे अरे लाई गु ये अवा मा अपें डबे पाउला युटी अच्छी नो अल्लाह शे पिंगु गु अमित बीलाई टे लाई गु अवा मा पिंगु इन साउलाई पिंगु रियाले लाभी रो लाई गु अवा मा पिंगु इन साउलाई अल्लाह शिं खुरी को अमेज़ बेलाई दे लाइंगु ये अपावा मा खुरी को लाभी रो थाईनी तेरो खुरी का ले याव लाभी लाइंगु अवा मा तेरो नीनी जा अरे छे मावे मुश्तिक ठेगा टेयाव का लाइंगु ये अवा गु याव लारे तू याव लारे नियाने टमरों में चीशी निरे नियाने अटाउं लीजे लाऊबे क्वारोरे नो कहीं नसे लाऊबे क्वारोरे अटाइं डागु याव तो आबे नी नी लीवे टमनोशी निरा टमनों का लाइंगु अटुइने मा तू का लाइंगु अपेमा तीरो टमरम सलाव संगो तू लाइंगु रे वे लाइक दाने तू टू तमे लाइंगु अवा याव तो तू सेना रे लाइंगु ये अपवा मा पिंगु एने हिबे तीरो डी पिंगु एने शीने जेंगा अठे मा लुटियाव मा मशी बू सोरे लगना अगे लू वेन ठन रे सोए पिंगु एन बलो लो अवा मा शी प्ले नो तीरो अठे कु ले तू ममे याउ अवा मा अपेन दबे या पाउ रे तीरो अपेन मा खोरी गा ले चसा नी रो तू तो पू बी योंची वा रे अट्विन ने मा लू मशी नाय तीरो तू का लाइन गु अट्विन ने मवे में ने चचे प्यान छोड़ ला लाई दे नो अलो ने तू औसु गु तू लान ओ प्यो दे दी लाइन गु रे मा रो बदु मा मशी नाय नो लाइन गु ये अवा मा पिन गु एन ले फे नी दे नो अपेन मा मा खोरी ले चसा नी जा दे अलो प्यो बी रो तू त्वा लाई दे अरि अतन अठे रे का ने टमरो में ची सल्लल्लाहु अलैहि वसल्लम ने अबू बकर सिद्दीक तकें जा दे लीजा अटे तू रो दे पाउ लो किम्या डाले इमटा मा अन ओ सिया काउ ने ची चे रे अल्लाह शिन म्या ये तति लखना रो नी बे गजवाई बदर मा बदर से पुए मा तह का काफिर मुश्रिक का ए आ टठा डालन लन असों अली ने असी ने कोजी ने चीटा ला तमन में ची सल्लल्लाहु अलैहि वसल्लम ने स्वाबारी सी मा दासे जाऊं मा भी ए आ का 300 चो बे सी ने अरे ए आ 300 सी बो ट्व असी ने अकाउंट 80 बे सी ने तने अयौ 200 चो आ लन शौ भी ला या နော်ဒါကစေချောင်းမပြေတော့ကျန်တဲ့သူတွေကဒုတ်တေတကျဆိုရင်တစ်ကိုင်းနေကြင်ပြီးတော့စစ်တိုက်ဖို့လာနော်ပုံစံအားဖြင့်ကြီးလိုက်ရင်တော့ဘလူးမကာဖင်မရှိခ်အုပ်စုကိုရှင်းနိုင်စရာကိုမကြည့်ဘူးအဲ့ဒီလိုနဲ့နောက်တည့်ရစစ်ပွဲဖြစ်တော့တဖက်မှာမရှိခ်တွေကလည်းဒါလန်လက်နက်အပြည့်စုံနဲ့နော်အစင်းင်းကိုစီနဲ့ချီတက်ပြီးတော့အစင်းသစ်နေရာယူထားပြီဒီမှာ300ကျော်စွာပါလေးနဲ့ဓာတ်စေချောင်းမပြည့်တဲ့လက်နက်နဲ့အစီအနေလေး80နဲ့တမရမကြီးဆလလောအလိုက်ဆမ်နဲ့စွာပါလေးအုပ်စုကြည့်နေတယ်အဲ့ဒီညတမရမကြီးဆလလောအလိုက်ဆမ်မနက်လူစစ်ပွဲဖြစ်တော်မဲ့တာကျွတ်အချိန်ထပြီးတော့တမန်တော်သူကတောင်းလဲအလ္လာဟုမအင်နီအန်ရှုဒုကအာဒကဝဝတကအလ္လာဟုမအင်ရှိတာလမ်ယာဘုဒ်ဘာဒ်အလ်ယောမ်တမရမကြီးဆလလောအလိုက်ဆမ်အလ္လာရှိမာဒူအာတောင်းနေယလာအလ္လာရှင်ကူညီပါအလ္လာဒါဒီနေ့မကူညီဘူးဒီနေ့ကျွန်တော်တို့တွေအားလုံးကြသွားပြီဆိုလို့ရှင်မနဖြန်ကလည်းစပြီးတော့အလ္လာကိုဟစ်ချွေးမဲ့သူအလ္လာနာမည်တာတာမဲ့သူရှိတော်မှာမဟုတ်ဘူးနော်ဒီတိုင်းပဲအလ္လာရှင်မြတ်ကဂရီတော်နော်အလ္လာရှင်မြတ်ရဲ့ဂရီကိုအလ္လာရှင်မြတ်ရဲ့နော်အကူအညီကိုကျွန်တော်မျိုးတောင်းခံပါတယ်တမန်တော်ဒီလိုသူကတောင်းတယ်ပြီးတော့အဘူဘကာသခင်ဒီသူရဲ့အတန်လေးကိုကြားပြီးတော့ဟတ်စ်ဘူကာယာရာဆူလလာအိုအလ္လာဟ်ရဲ့ရာဆူလ်တလောင်းနဲ့လုံလောက်သွားပြီတမန်တော်ဒီလိုအင်တာမအလ္လာဟ်စီမှာပူတာတယ်အလ္လာဟ်အကူအညီပေးဖို့ပေးပါအလ္လာဟ်ဒီနေ့မပေးခဲ့ဘူးဆိုရင်မနက်ဖြန်အလ္လာဟ်နာမည်တာတာမဲ့သူရှိတော်မှာမဟုတ်ဘူးဘာဖြစ်ရင်ဘသူမှအလ္လာဟ်ကိုတတ်တာတော့မှာမဟုတ်ဘူးဒီလူအင်အားလေးဒီမွတ်ဆလမန်တွေအားလုံးကြသွားပြီဆိုရင်သွားပြီဒီတော့အဘူဘကာသခင်တမန်တော်မဆလောက်ဆံကိုရှောက်တာတဲ့ဖကဒ်အလ်ဟာတာအလာရဘီကိုရောဟာကိုရောရဲ့အရှင်စီမှာအဆုံးအစွန်တိကိုကိုရောပူဇာပြီးသွားပြီကိုရောအတွက်ဒလောင်းနေတယ်မဲ့လုံလောက်သွားပြီတမန်တော်မချီဆလလောက်အလိုက်ဆံငယ်တီတူအားအလ္လာရှင်လက်ခံလိုက်တယ်အလ္လာရှင်မိုးကောင်းကင်ကနေဖရစ်စတာတွေနဲ့အလ္လာရှင်အကူအညီပေးခဲ့တယ်ဘဒရ်စစ်ပွဲမှာဘဒရ်စစ်ပွဲရဲ့အင်အားကဘာမှမဆိုင်ဘူးမုရှိခ်အုပ်စုနဲ့ဆွာပါတွေနဲ့ဒါပေမဲ့ထွက်လာတဲ့အဖြေရလည်းအင်အားနဲ့ဘာမှမဆိုင်တဲ့အဖြေထွက်လာတဲ့မုရှိခ်အုပ်စုရရဆက်ဆက်ကြရှုံးသွားတယ်တမန်တော်မကြီးဆလလောအလိုက်ဆမ်နဲ့ဆွာပါတွေအောင်းနိုင်မှုရရှိသွားတယ်ဒါဟာလေအင်တမ်းမှကြီးကျယ်တဲ့အလရှင်မြတ်ရဲ့တတိလက္ခဏာတော်တွေပဲလိဇာအတဲသူတို့တဲ့အပေါင်းတို့ခင်ဗျာဆက်ပြီးတော့အလာမိတ်ရှိတဲ့ဖတ်သွာရဘနာ
ငါလာရှင်မြတ်ဟာအဲ့ဒီလူလင်မျိုးတွေရဲ့နားကိုတစိမ့်ခတ်နိုင်ပေးလိုက်တယ်အလာအာဇာနိဟင်အဲ့ဒီလူလင်မျိုးတွေရဲ့နားတွေကိုဖီလ်ကာဖီလိုင်ကူထဲမှာစီနီနာအဒဒနှစ်ပေါင်းများစွာကြာတဲ့အထိလေးစားတဲ့သူတို့တဲ့ပေါင်းလို့ခင်ဗျာဒီတော့လူတယောက်အိပ်ဖို့အတွက်ဒီနေ့ကျွန်တော်တို့ညာအိပ်ပျော်ဖို့အတွက်အချက်နှစ်ချက်လိုအပ်တယ်တစ်ခုကမျိုးလုံးပိတ်ကမယ်တစ်ခုကနားပိတ်ကနော်လူတယောက်မျိုးလုံးဖွင့်ပြီးဘယ်သူမှအိပ်လို့မရမျိုးလုံးပိတ်ပြီးပဲအိပ်လို့ရတယ်နော်မျိုးလုံးကတော့ကျွန်တော်တို့ပိတ်လို့ဖွင့်လို့ကော့ကိုလှုပ်လို့ရတာမျိုးလုံးဖွင့်တယ်မျိုးလုံးပိတ်တယ်လှုပ်လို့ရဒါပေမဲ့နားဖွင့်တာပိတ်တာကြတော့ကျွန်တော်တို့ကော့ကိုလှုပ်လို့မရနော်ကျွန်တော်တို့အိပ်ငိုက်လာပြီဆိုလို့ရှိရင်နော်အလဘက်ကနေအော်တိုမက်တစ်နားကနေပရဒါတစ်ခုပြတ်သွားတယ်အဲ့ဒီအကာအကွယ်တစ်ခုနားထဲမှာအလိုလိုဖြစ်သွားပြီးတော့အဲ့ဒီအကာအကွယ်ကြောင့်ကျွန်တော်တို့နှစ်နှစ်ကြက်ကြက်အိပ်ပျော်သွားတယ်နော်အဲ့ဒါကြောင့်မလို့အခုထိုင်နေတဲ့အချိန်နိုးကြားနေတဲ့အချိန်လူတယောက်ဘေးနားနေလာခေါ်ဟာဘိုက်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 ကျွန်တော်ချက်ချင်းလေးကြည့်တော့ဘာသူခေါ်တာလဲအဲ့နေတဲ့သူဘေးနားမှာသွားပြီးတော့ဘိုက်ဘိုက်ဘိုက်ဆိုရင် तू ကြားမှာမဟုတ်ဘာကြောက်လဲဒီအတန်ပဲနိုးနေတဲ့အချိန်မှာကြားတယ်အဲ့နေတဲ့အချိန်မှာမကြားဘူးဘာကြောက်လဲအဲ့နေတဲ့အချိန်အလပ်ပကနေနားကိုပရဒါတခုလုပ်ပေးလိုက်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာအဲ့ဒီပရဒါကြောက်အဲ့နေတဲ့အချိန်အိတ်ဆက်နေတဲ့သူဟာသူပုံဝင်ခြင်းမှာရှိတဲ့တာမန်အတိုင်းတာထိအတံပလန်နေကိုသူမကြားရတော့ဒါပေမဲ့သိတ်ဆူညာလာပြီဆိုရင်သူကြားရအဲ့ဒီသိတ်ဆူညာလာတဲ့အတံပလန်နဲ့သူနှိုးသွားမနှိုးဆက်ပေးတယ်နှိုးသက်တင်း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 ဆိုရင်အဲ့ဒါနှိုးသွားပြီအင်မနက်ကျဲတဲ့အတံမှသူနှိုးတယ်တိုးယုံအတံလေးတွေနဲ့သူမနှိုးတော့သူ့နားထဲမှာအလာပရဒါထည့်ပေးလိုက်လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျဒီတော့ကျွန်တော်တို့ညာအိတ်တဲ့ညာဆိုတာတိတ်ဆိတ်နေတဲ့အချိန်နော်အခုမနက်ညာအိတ်တယ်အိတ်တယ်မနက်လည်းပြရမထဘူးနော်ဘသူမှလည်းလာမနှိုးဘသူမှလာမနှိုးရင်မနှိုးပါသေးနဲ့ဒါပေမဲ့လူတယောက်လွန်ဝကျွန်ရော7 7တနားရီလောက်ဆိုရင်ကျင်းတင်လို့မှာပဲမကြောက်လေအပြင်းမှလူတွေတွာလာတဲ့စုညံသားအပြည့်ပြည့်ခြေလိုင်းခြေလိုင်းနဲ့သူ့နားထဲကိုဝင်လာပြီးနောက်ဆုံးသူနှိုးကိုနှိုးသွားတယ်အော်မူးလင်းနေပါပြီကွာလေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့အလရှင်မြတ်ကဒီအစာဘေကဟပ်ကဟပ်လိုင်းကူထဲမှာခူအောင်းတဲ့ဒီလူလင်ငယ်ကြီးရဲ့နားမှာအလဒီလူပရဒါတဲ့ပေးလိုက်တယ်အဲ့ဒီပရဒါဒီနှစ်ပေါင်း300ကျော်ထိအပြင်ရဲ့အတံပလန်ဘာမှမကြပါနဲ့နှစ်နှစ်ချက်ချိုက်အရေးကိုရရှိသွားခဲ့လေးစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့သူတို့ကိုအဲ့ဒီအရေးရဖို့လေအလရှင်စီမံပေးခဲ့လိုင်းကူထဲမှာဖြစ်နေတဲ့အပေါ်မှာအမှောင်နေတယ်နော်အလရှိမှလည်းအာယတ်မှာဆက်ပြီးအမိတ်ရှိတယ်အဲ့ဒီလိုင်းကိုအတွင်းထဲကိုနေမထူးအောင်လဲအလရှိနေရဲ့လမ်းကြောင်းကိုရိမ့်ပေးလိုက်နော်နေတိုင်းနေကဟိုဘက်ဒီဘက်ဖြတ်သွားတဲ့အခါလိုင်းကိုအတွင်းထဲကိုနေမချတော့နေမချတော့အလင်းရောင်ကိုမခံစားရတော့မျက်လုံးကလည်းမပွင့်တော့နော်လူတယောက်တိုးထဲမှာသွားပြီးအိတ်ကြည့်နော်တိုးထဲမှာကွင်းပြင်ကြီးမှာသွားပြီးအိတ်နော်သူဖတ်ချက်အထင်ကျင့်တင်လို့ဘာကြောက်လဲဖတ်ကြတဲ့အချိန်ဆိုရင်မိုးကောင်းကင်မှာအဖြူရောင်အလင်းလေးတစ်ခုပေါ်လာတယ်အဲ့ဒီအလင်းကသူ့မျက်လုံးထဲကိုထိပြီးအုံနောက်ထဲကိုရောက်သွားတယ်သူချက်ချင်းနိုးလာဒီတိုင်းပဲကျွန်တော်တို့ညနော်အိမ်မှာအိတ်တယ်အိမ်ရဲ့အခန်းဥမာဖြစ်တိတ်မလုံးဂရင်းပေါက်ဒီပါးတွေပွင့်နေတဲ့ဆိုရင်မနက်အိတ်ညအိတ်အိတ်နဲ့မနက်နေထွက်ပြီးနေအလင်းရောင်လေးမျက်လုံးထဲလာထိပြီးဆိုတာနဲ့မျက်လုံးကနေတဆင်အုံနောက်ထဲရောက်ပြီးချက်ချင်းနိုးသွားတယ်ဒီတော့အလရှင်မြတ်ကသူတို့ရဲ့မျက်လုံးတွေကိုလည်းအလင်းရောင်မရောက်အောင်ကာကွယ်ခဲ့သလိုသူတို့ရဲ့နားတွေကိုလည်းအတံပလန်တွေမရောက်အောင်အလကာကွယ်ပေးထားတယ်။အဲ့ဒီအတွက်သူတို့ဒီဟာအင်တန်နှစ်ချိုက်တဲ့အရေးနဲ့အတူအိပ်ပျော်သွားကြ။ဆက်ပြီးတော့အလမိတ်ရှိတဲ့ဆွမ်မဘတ်နာဟွန်လီနာအလမအိယုလ်ဟစ်ဘိုင်းနေအာဆွာဒီမာလဘီဆူအမဒာ။နော်သူတို့နိုးလာတဲ့အချိန်ကြတော့အုပ်စုနှစ်စုကွဲနေတယ်သူတို့ဘလောက်အိပ်ပျော်သွားလဲဆိုတာနဲ့ပတ်သက်ပြီးသူတို့အချင်းချင်းနဲ့မှာပဲတယောက်တအုပ်စုကတမျိုးဖြစ်တအုပ်စုကပြောတယ်ငါတို့တရက်လောက်အိပ်ပျော်သွားတယ်ထင်တယ်နောက်တအုပ်စုကပြောတယ်တရက်လောက်တုံးမအိပ်ပျော်ပါဘူးနော်နေ့တနေ့ရဲ့အစီပိုင်းတစ်ခုလောက်ပဲအိပ်ပျော်သွားတာအပြင်ရောက်တော့လေသူတို့ကလူတွေကိုပြောပြတယ်ကျွန်တော်တို့တိုင်ပူထဲမှာခဏလေးအိပ်ပြီးလာတာလူတွေကဟာခင်ဗျားတို့အိပ်တာခဏမဟုတ်ခင်ဗျားတို့အိပ်တာကနှစ်နဲ့ချီပြီးအိပ်ပျော်သွားကြတာသူတို့ရဲ့အိတ်ချင်းနဲ့ပတ်သက်ပြီးဘယ်သူမှရေတွက်လို့မနိုင်တော့အုပ်စုတွေကွဲသွားကြကုန်လေလေးစားအတက်သူတို့နဲ့ပေါင်းလို့ခင်ဗျာအလရှင်ဆက်ပြီးတော့အမိတ်ရှိတယ်နာနုနကုစုဒီအစာဘေကပ်အချောင်းကိုအလိုက်ကအတင်တို့ကငါအလရှင်ပြန်ပြီးတော့ပြောပြတယ်နဘအဟွန်ဘီလ်ဟက်အမန်တရားနဲ့အတူမှန်ကန်တိကျတဲ့အချောင်းအရာကိုအလပြန်ပြီးတော့ပြောပြအင်နဟွန်ဖစ်ယတ်ွန်မုချာမလွေဖစ်ယတ်ွန်ဒီလူငယ်တွေဟာအာမနုဘီရော့ဘီဟင်သူတို့ရဲ့အရှင်မြတ်အပေါ်မှာသူတို့အီမန်ယူခဲ့တယ်
वसितना हूँ हुदा तुरु को अल्लाह से हिदायत को सटर डबू जी में के दीजा टे तुरो दे पाउंडो के म्या दीक सूरा मा अल्लाह से फित या सुरे जगलों अकाउ काउ तो ने फित या ये अडेट पे दी लूंगे हु खोरा कुरान मा अल्लाह से तमनो इब्राहिम अलैहि सलाम के अचाउ को टेम प्या रो ले फित या सुरे जगों जगलों तुंगे रे फतंग या कुरुम तमनो यूसुफ अलैहि सलाम के अचाउ मा ले फतंग सुबी तुंगे रे मूसा अलैहि सलाम के नी नाउ यूशा बिन नून के अचाउ मा ले फतंग सुबी तुंगे कुरान मा अल्लाह से लूंगे रे अचाउ को प्यो प्या लूंगे ये अखान गाना इमतान ये पा नो कैसा तकु प्यो पे डाउन ले मु तकु फिट ला बी सो ये अरि अनाउ मा लूंगे रे ये चोपन मु शी को शी रे तादना ने पत्त बी ले लू डाई मा अय्वे तों म्यो शी रे खली लूंगे लू ज्वे लू जी अरि रे मा अलौ अफि सों गा लू ज्वे बे नो खली रे को बलाउ बे दिने तिन बे तिन बे दा बे मे दि खली तने लू ब्यो लू लू ज्वे अय्वे याव ला रे अछि जाय तू दि मिशी मिशी आमा गान लो म या दे दा मे दि लू ब्यो लू ज्वे तयाव को दि मिशी ला आउ पली रे स्वे खो ला नाय तने तू ची ला रे अका लौवा पक्का दिन दा फि तवा ले लीजा अटे तुरो दे पाउ लो खम्या दा चो खली बवा मा मतब का चोपन ने लू ज्वे बया बवा मा दावत का चोपन ने दि नखु चोपन ने बु इमतान लो अट मतब ते शि नि रे अपो मा खली री तादना पिना तिन जा भे दावत लोंगन शि नि रे अपो मा लू ज्वे रे दिन को तिन यु भे दे नो दि नखु शि नि रे अपो मा दि लू औसु ची ला रे अखा मा ले दिन शि रे लू जी री पे तवा रे लू जी का तू ने अलौ यु लो मया रो दा जों ले तू लू वा अतत ची तवा भे तू मा नो होश बे नाइन नो रे जोश मा नाइन नो नो लौवा मे सो रे अति रो शि दे कोराई मा लौ नाइन नो अय्वे ची ला दा जों अची के री प्यो जा नाउ जवा नो की जोश पुरो की होश नो लू ने रे ये लौ छिन ने सन्ना लौ ते आ ने लू जी रे ये औं नाउ नखु पाउ सट लाइ मे सो यिन कैसा तकु गा आउ म्यान तवा लू जी रे मा जा रो ज्ञान अम्यो अम्ये ने लन ညွ जे काउ काउ ने शि दा मा को राई लौ सो रो लू जी फिट दे अपो मा मा लौ नाइ လူငယ်တွေမှာကြတော့တလောက်အတွေ့အကြုံနဲ့ညံအမျိုးမျိုးမရှိဘူးဒါပေမဲ့လှုပ်ဆိုရင်သူတို့ကတကယ်လှုပ်မယ်ဒီစားတဲ့သူတို့တဲ့ပေါင်းတို့ခင်ဗျာဒါကြောင့်လူငယ်လူရွယ်တွေဟာဒီနေ့ဆက်နွယ်နေဖို့ပလီကိုရောက်နေဖို့အင်တန်လိုအပ်တယ်နော်ဒီနေ့ပလီတွေမှာကြီးလိုက်ရင်နမတ်လာဖတ်တဲ့သူတွေကြီးလိုက်ရင်10ယောက်မှာ6ယောက်9ယောက်လောက်ကလူကြီးတွေအသက်50အထက်တွေနော်အသက်30ဝန်းကျင်တွေပဲရောက်နေလဲဆိုရင်ပလီမရောက်သေးဘူးအပြင်မှာအမှန်တကယ်သူတို့ရောက်လာရသူတို့ဒီနေ့ဒီနေ့ထိတွေ့သွားပြီသူတို့ဒီနေ့ဒါဝတ်နဲ့ထိတွေ့သွားပြီဆိုရင်မနှက်ဖြန်သူတို့ဥဆောင်နေတယ်ဖြစ်သွားလိမ့်ဒီနေ့သူတို့ကိုထိတွေ့အောင်မလုပ်ပေးနိုင်ဘူးဆိုရင်မနှက်ဖြန်သူတို့လူချင်းဖြစ်တော့မှပလီကိုနမတ်တစ်ချိန်တစ်ချိန်ဖတ်ဖို့အတွက်ကိုယ်စပြီးတော့သင်ဖို့အတွက်သူတို့အဲ့တော့မှစပြီးရောက်လာလေးစားတဲ့သူတို့တဲ့ပေါင်းတို့ခင်ဗျာလူငယ်ရဲ့အခမ်းကဏ္ဍအင်မတန်အရေးပါတယ်တမန်တော်မြတ်ကြီးဆလ္လာလောအလိုင်ဆလမ်အစ္စလာမ်ရဲ့ဒါဝတ်ကိုစပြီးပေးတဲ့အချိန်မှလည်းတမန်တော်ကိုအင်မတန်အကူအညီပေးခဲ့တာလူငယ်တွေပဲတမန်တော်ကိုယ်တိုင်လည်းလူငယ်ပဲတမန်တော်အသက်40မှာနဗူဝတ်ကြရတယ်40ဆိုတဲ့အရွယ်ဒါလူရွယ်ပဲတမန်တော်ဆလောဆမ်ကိုအတိတ်ကအကူအညီပေးခဲ့တဲ့အဘူဘကာတခင်အသက်38နှစ်အဲ့ဒီအချိန်မှာတော့ကအိုမာတခင်အဘူဘကာတခင်ထပ်ကိုငယ်သေးတယ်အစ်မန်တခင်အဲ့ဒီထပ်ကိုပိုပြီးငယ်သေးတယ်အလီတခင်ကတော့အငယ်ဆုံးပဲအလီတခင်လူမျိုးအခုမှလူရွယ်လေးပဲရှိသေးတယ်အစ္စလာမ်ကိုစပြီးတော့အီမန်စယူတဲ့အချိန်ဒီလူရွယ်တွေနဲ့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်ဆမ်လက်တွဲပြီးလုပ်ခဲ့တာအစ္စလာမ်အလောက်တိုးတက်သွားတယ်ထွန်းကားသွားတယ်လူရွယ်တွေရဲ့အခမ်းကဏ္ဍအင်မတန်မှကိုပဲအရေးပါတဲ့အတော့ကုရ်အန်မှာအလ္လာဟ်ရှင်လူရွယ်တွေရဲ့အကြောင်းကိုတော်တော်များများနေရာမှာပူဇော်ပေးပြီးတော့တင်ပြလေးစားတဲ့သူတို့နဲ့ပေါင်းလို့ခင်ဗျာဆက်ပြီးတော့အလာမေးရှိတဲ့ဝါရောဘတ်တနာဒီလူနေနေဟာအလာကုလူဘီဟင်ဝရဘတ်နာအလာကုလူဘီဟင်သူရဲ့နှလုံးသားတွေကိုအလတ်ရှင်ခိုင်မာအောင်လုပ်ပေးလိုက်နှလုံးသားခိုင်မာသွားပြီတော့ if come သူတို့ပြန်ထလာတဲ့အချိန်မှလည်း forgot လို့သူတို့ပြောကြတယ် Rabbuna ငါတို့ရဲ့အရှင်ငါတို့ရဲ့အရှင်ဟာဒီလိုအရှင် Rabbus samawati မူကောင်းကင်ကိုဖန်ဆင်းတဲ့အရှင် wal ardi မြေပထွေးကိုဖန်ဆင်းတဲ့အရှင် lanadru min dunihi ilaha ငါတို့အရှင်ကလွဲပြီးတော့နောက်ဘသူကိုမှငါတို့နော်မတောင်းနိုင်ဘူးမအော်ခေါ်နိုင်ဘူးအကူကြီးမတောင်းနိုင်ဘူးလက်ကတ်တကုလနာအကိဒါငါတို့အရှင်ကလွဲပြီးတော့တခြားအရာကိုတောင်းတခဲ့မယ်ဆိုရင်အီဒန်ရှတ်တော်တော်ငါတို့လောက်ဆိုးတဲ့သူငါတို့လောက်လွန်ကျူးတဲ့သူနောက်ရှိတော်မှာမဟုတ်ဒီစားတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာနှလုံးသားအင်တမကိုပဲယကင်အပြည့်ရှိတယ်ယကင်အင်တအရေးပါတယ်လူတယောက်ရဲ့နှလုံးသားမှာသာသနာနဲ့ပတ်သက်ပြီးယကင်အပြည့်ရှိတယ်နော်
နော်အဲ့ဒီအချိန်တော့ကဒီလူငယ်တွေအီမန်ယူခဲ့တယ်လို့နောက်ထပ်အီမန်ရှင်တွေလည်းရှိတယ်သို့ပေမဲ့ကျန်တဲ့သူတွေကနော်ဘုရင်ရဲ့အမိန့်ပေါ်မှာ follow လိုက်လိုက်တယ်ဘုရင်ရဲ့အမိန့်ပေါ်မှာရောထိုင်လိုက်ကြသို့ပေမဲ့ဒီလူငယ်တွေရဲ့စိတ်ဆန္ဒပြင်းပြငါတို့လုံးဝဘုရင်ရဲ့အမိန့်ကိုမနာခံနိုင်ဘူးငါတို့အရှင်ကိုပဲငါတို့ကိုးကွယ်မယ်ငါတို့အရှင်ကလွှဲပြီးဘုသူစီပုံမှာငါတို့မသွားဘူးမကိုးကွယ်ဘူးအဲ့ဒီစိတ်နဲ့သူတို့ထွက်လာတယ်သူတို့ယကင်အပေါ်မှာအလရှင်လက်ခံတာဖြစ်ဟာဇတ်ရှိုက်ကူလ်ဟင်မော်လနာမဟမူဒ်အလ်ဟဆန်ဆာဘ်နဲ့ပတ်သက်ပြီးလာရှိတယ်ရှိုက်ကူလ်ဟင်တခင်ကိုယ်လွန်သွားတယ်အိန္ဒိယရဲ့လွတ်လပ်ရေးအတွက်အင်မတန်ကြိုးပမ်းခဲ့ကိုလူရီတွေနဲ့အင်မတန်အတိုက်ခံလုပ်ခဲ့ကိုယ်လုံးနဲ့အချိန်ရှိုက်ကူလ်ဟင်ကကျိုးရီဘိုက်တီမှာအမာယွတ်တီအမဲခွက်တီဆိုတာအပြည့်ဖြင့်ဒီတော့အိန္ဒူအိန္ဒားတွေကိုမီးတယ်တပည့်တွေကဆရာကြီးရဲ့ဘိုက်တီရောကျိုးရီမှာကောအမာယွတ်တွေကြီးပဲတော့ဘာဖြစ်လို့ဒီအမာယွတ်တွေရှိတာလဲအိန္ဒူအိန္ဒားတွေကလည်းမပြောတော့ဆရာကြီးကရေးတစ်ပိုက်ချိုးရင်လည်းအမဲရန်ကိုတော်ဝါနဲ့ပတ်ထားတော့အဲ့ဒါကိုသတိမထားမိဘူးဒီလိုနဲ့မီးမီးနဲ့ဟာဇတ်မဒနီစီရောက်သွားတယ်ဟာဇတ်မဒနီကရှိုက်ကူလ်ဟင်ထောင်ချတဲ့အချိန်ရှိုက်ကူလ်အင်ကိုအစိုးရကအင်္ဂလိပ်ကထောင်ချတဲ့အချိန်ဟာဇတ်မဒနီကခိသမတ်လုပ်ဖို့ဆရာနဲ့အတူထောင်ထဲကိုလိုက်သွားတယ်။ထောင်ထဲရောက်သွားတော့မှဆရာကိုတခန်းတပည့်ကိုတခန်းတားဒီလိုရှိုက်ကူလ်ဟင်ကိုအင်္ဂလိပ်ကဘလို့နှိပ်စက်လဲဆိုရင်ခင်ဗျားကမွတ်စလင်တွေရဲ့ခေါင်းဆောင်ဖြစ်တယ်မွတ်စလင်တွေအများစုကခင်ဗျားကိုကြည်ညိုတယ်ဒီလိုခင်ဗျားမွတ်စလင်တွေရဲ့အရှိန်မှာဒီလိုပြောပြီးကျွန်တော်ဟာအင်္ဂလိပ်နဲ့အတူတူပါပဲလို့ပြောပြီးနော်ရှိုက်ကူလ်ဟင်ကငါမပြောနိုင်ဘူးမပြောရမလားဆိုပြီးတော့မီးအောက်ကနေပြီးတော့မီးသွေးကဲမီးကလေးတွေထားပြီးတော့ရှိုက်ကွန်လင်းကိုအဲ့ဒီမှာကိုယ်လှင့်ကိုင်းနော်အင်္ဂလိပ်ကပြောမလားပြောမလားရှိုက်ကွန်လင်းကလည်းမပြောဘူးအဲ့ဒီလိုအပြစ်ပေးတယ်ပြီးပြီးအဲ့လိုအပြစ်တွေပေးတာကိုမော်လနာဟာဇတ်မဒနီကကြည့်ပြီးမကန်သားနိုင်ဘူးသူစရပြီးတော့ဟာဇတ်မဒနီကရှိုက်ကွန်လင်းကိုလမ်းပြောတယ်ဆရာကြီးနော်ဖီကာပီနာရှင်နေပြောထားတာပဲအသက်နဲ့ရင်ဆိုင်လာရတဲ့အချိန်မှာနော်ငါပြောပြီးမယ်လို့ပြောလိုက်လို့ဘာမှဖြစ်မှာမဟုတ်တာပြီးတော့ရှိုက်ကွန်လင်းကပြောတယ်ငါဟာဟာဇတ်ဘီလာလ်ရဲ့ရူဟာနီပေတာပဲငါဟာဟာဇတ်ဘီလာလ်ရဲ့ရူဟာနီပေတာပဲငါ့ရဲ့အသက်ကိုထုတ်ရင်ထုတ်လို့ရသွားမယ်ငါနှလုံးသားတွေကအီမန်ကိုထုတ်လို့ရမှာမဟုတ်လေးစားတဲ့တော်တဲ့ပေါင်းလို့ခင်ဗျာဒီလိုယကင်ရှိတဲ့အပေါ်မှာအဲ့ဒီပုံကိုယ်ဒီကိုအလားရှင်လမ်းဖွင့်ပေးလိုက်ဒီလိုအင်မတန်မှဖိနှိပ်မှုကနေကျွန်တော်တို့လွတ်မြောက်နိုင်ဖို့နှလုံးသားတွေကယကင်အပြည့်ရှိဖို့လိုအပ်တယ်နော်တောယတောယကင်လေးနဲ့ဆိုရင်ရောရောင်ပြီးတော့လိုက်မိသွားလိမ့်ယကင်အပြည့်ရှိမှကျွန်တော်တို့เนาะအလတ်ဘက်ကိုလှည့်နိုင်မယ်အလတ်ဘက်ကိုလှည့်တာနဲ့အလတ်ဘက်ကအကူအညီကလည်းအဆင်သင့်လေးစားတဲ့သူတို့တဲ့ပေါင်းတို့ခင်ဗျာဆက်ပြီးတော့အလားအမိတ်ရှိတဲ့ဒီလူငယ်တတိုက်ဟာဦးလိုက်ကောက်မွနတခါသူမင်းသူနီအာလီဟာဒီလူငယ်တတိုက်ကသူတို့အချင်းချင်းပြောကြเนาะကောက်မွနတခါသူမင်းသူနီအာလီဟာเนาะငါတို့ရဲ့အမျိုးသားတွေကအလားကလွေပြီးတခြားရာကိုသူတို့ကိုးကွယ်နေကြလောလာယအတူနာအလီဟင်ဘီဆူလ်တောနင်ဘိုင်ဂျင်သူတို့ကိုးကွယ်နေတဲ့အရာတွေနဲ့ပတ်သက်ပြီးထင်ရှားတဲ့တသက်တွေသူတို့ဘာမှလည်းမပေးနိုင်ဘူးပြလည်းမပြနိုင်ဘူးဖမန်အစ္စလာမ်မင်မနီတရာအလ္လာဟ်ကဒီဘာသူတို့လောက်ဆိုးတဲ့လိန်လေတဲ့သူတွေအလအပေါ်မှာလိန်လေတဲ့သူတွေနောက်ထပ်ရှိမှာမဟုတ်လေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျဒီလိုဒီလူငယ်အုပ်စုကဘယင်ကဒီလိုအမိန့်ထုတ်လိုက်တော့ဘယင်အရှိသွားပြီးသူတို့သွားပြီးတော့ပြောတယ်ကျွန်တော်တို့ကတော့အလရှင်မြတ်ကိုပဲကိုးပဲမှာအလ္လာဟ်တဝါရိုင်းကလည်းမှန်ကန်တဲ့အရှင်ဖြစ်အလ္လာဟ်ကိုပဲကိုးပယ်မှာတော့ကျွန်တော်တို့ရဲ့အရှင်ကအလ္လာဟ်ရှင်အလ္လာဟ်သားလေးအကုန်လုံးကိုဖန်ဆင်းထားတာဒီယုတ်ထုတွေမှာဘာမှအစွမ်းစားမရှိဘူးပြောတဲ့အခါကျတော့ဘယင်ကသူတို့ကို3ရက်အချိန်ပေးလိုက်တယ်မင်းတို့3ရက်အတွင်းစဉ်းစားတချို့အစိုးတွေမှာတစ်ရက်ပဲအချိန်ပေးတယ်တစ်ရက်အတွင်းစဉ်းစားမင်းတို့ယုတ်ထုကိုလက်ခံရင်လက်ခံလက်မခံရင်မင်းတို့တတ်ပြတ်တော့တချို့အစိုးတွေမှာသူတို့ကိုချက်ချင်းဒီလူငယ်တွေကတော်ယုံတန်ယုံလူငယ်တွေမဟုတ်ဒီဘရင်ရဲ့နန်းတော်အတိုင်းဝိုင်းကလူကြီးတွေရဲ့သားသမီးတွေကနန်းတော်တွေကအမှုတန်းတွေလည်းပါချက်ချင်းသူတို့ကိုဘရင်ကယာတူကနေပြုတ်ချပြီးတော့၃ရက်အချိန်ပေးလိုက်တယ်၃ရက်အတွင်းမင်းတို့ရုပ်ထုတွေကိုကိုးပဲကိုးပဲမကိုးပဲမင်းတို့ကိုတတ်ပြင်ဒီလိုဒီလူငယ်တွေကဘရင်ကိုတင်ပြတယ်ကျွန်တော်တို့ရဲ့ဖန်ဆင်းရှင်အမှန်ကန်တာဒီရုပ်ထုတွေကိုကိုးပဲဖို့ဘာထောက်တာရှိဘရင်ကအဲ့ဒါလည်းအထောက်ထားလည်းမပေးနိုင်ဘူးရုပ်ထုနဲ့ပတ်သက်ပြီးရှင်းနဲ့မရှင်းပြနိုင်ဘူးတော့အလတ်တဘာတွေကလည်းလက်မခောက်ဒါကူဒီလူငယ်တွေကပြန်ပြီးတော့ပြောပြလေးစားသူတို့တဲ့အပေါင်းတို့ခင်ဗျာရှေ့ဆက်ပြီးတော့ဒီလူငယ်တွေနဲ့ပတ်သက်တဲ့အကြောင်းအရာကိုနောက်ထပ်ရှေ့မှာအာရတော်တော်တော်များများမှာအလရှင်ဆက်လက်ပြီးတော့တင်ပြထားတယ်ဒီနေ့မှာဒီလောက်နဲ့ပဲရက်လိုက်မယ်အလရှင်ကျွန်တော်တို့အားလုံးကိုတင်ပြပါအချက်လက်များလိုင်းနာနိုင်တဲ့တော်ဖစ်စွာချင်းမီပေးတနာတော်မူပါစေအာမင်ဝါအခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဗ်လ်အာလမီန်
بسم الله الرحمن الرحيم الحمد لله رب العالمين والعاقبة للمتقين والصلاة والسلام على رسوله سيدنا محمد وآله وأصحابه أجمعين اللهم إنا نسألك بأن نشهد أنك أنت الله لا إله إلا أنت الأحد الصمد الذي لم يلد ولم يولد ولم يكن له كفوا أحد ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم إنا نسألك رضاك والجنة ونعوذ بك من سخطك والنار اللهم إنا نسألك العافية ودوام العافية والشكر على العافية سمعنا وأطعنا غفرانك ربنا وإليك المصير والحمد لله رب العالمين.